ညီနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့ကိုကန် MNDJB MNDAA တအန် PSLF TNLA နဲ့ရခိုင်တပ်တော် ULAAA တို့အနေနဲ့ပြည်တွင်းစစ်ပွဲတွေရပ်တန့်ပြီးအပြစ်ခတ်ရစရေးစာချုပ် Bilateral Ceasefire Agreement သဘောတူလက်မှတ်ရေးထိုးနိုင်မဲ့တွဲဆုံဆွေးနွေးပွဲလုပ်ငန်းတွေကိုလက်တွေ့ကျကျထိထိရောက်ရောက်ဆောင်ရွက်နိုင်ရန်နဲ့လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေလျှော့ချနိုင်ရေးအတွက်2019ခုနှစ်ဒီဇင်ဘာလ31ရက်နေ့အထိတစ်ဖက်သက်အပြစ်ခတ်ရစေကြောင်းစက်တင်ဘာလ20ရက်နေ့ကထုတ်ပြန်ကြေညာလိုက်ပါတယ်အမျိုးသားပြည်နယ်တင်းမြေးရေးနဲ့ငြိမ်းချမ်းရေးဗဟုဌာန NRPC တက်မရော့ကိုစလေရီနဲ့မြောက်ပိုင်းမဟာမိတ်လေးဖွဲ့တို့လည်းစက်တင်ဘာလ18ရက်နေ့ကရှမ်းပြည်နယ်ကျိုင်းတုံမြို့မှာ Bilateral ပနာမအဆင့်အပြစ်ခတ်ရေးဆေးရေးစာချုပ်ချုပ်ဆိုဖို့ဆွေးနွေးခဲ့ကြပြီးတော့လာမယ့်အောက်တိုဘာလထဲမှာထပ်မံတွေ့ဆုံဖို့ကိုသဘောတူညီခဲ့ကြပါတယ်ဒီလိုမျိုးသဘောတူညီမှုတွေရရှိခဲ့ပေမဲ့တစ်ဖက်မှာလည်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်ထဲမှာတော့တိုက်ပွဲတွေကဆက်လက်ဖြစ်ပွားနေသေးပါစက်တင်ဘာလ18ရက်နေ့ကလည်းရှမ်းမြောက်ဒေသနမ်ဆန်မြို့နယ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူ 2,000 နီးပါးလောက်ကစစ်ဘေးရှောင်ခဲ့ကြရတယ်လို့ဒေသခံတွေနဲ့တာဝန်ရှိသူတွေကပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကဩဂတ်စ်လလယ်ကနေဒီနေ့ချိန်ထိဖြစ်ပွားနေတဲ့တိုက်ပွဲတွေစစ်ရေးပဏိပခတွေဟာလည်းတန်းတူညီမျှမှုဆိုတဲ့အချက်ပေါ်မှာမူတည်ပြီးတော့ဖြစ်ပွားလာရတာလို့တိုင်းသာခေါင်းဆောင်တချို့ကသုံးသပ်နေကြပါတယ်။ဟောကျွန်တော်ပြောချင်တာဒီလိုပါဒီပထမဆုံးဘာကြောင့်သူတို့ကလက်မှတ်မထိုးသေးလဲကျွန်တော်တို့ကအင်ချီလမ်းကြောင်းကိုသွားတယ်လေဆိုတဲ့ဟာလေကျွန်တော်စဘူးလို့ပဲထင်တယ်။ပြောချင်တာကတော့ဒီနိုင်ငံရဲ့ဒီတိုင်းသားဒီရဲ့တန်းတူညီမျှမှုပြဿနာပေါ့နော်ဒီဖက်ဒရယ်ပြဿနာကိုကျွန်တော်အားလုံးကရှင်းပြရင်တန်းတူညီတဲ့ကိုယ်ပိုင်ပြဿနာခွင့်ကိုလိုချင်ကြတဲ့တိုင်းသားတွေဒီပဲဒါပေမဲ့အဲ့ဒီပုံမှာချင်းကတ်တဲ့နေရာမှာဒီအဖွဲ့ကြီးတွေရဲ့ရင်ဆိုင်ကြုံတွေ့ရတဲ့စိန်ခေါ်မှုတွေကသူတို့ဘလို့ဆုံးဖြတ်ချက်ချမယ်ဆိုတဲ့အပေါ်မှာသွားပြီးမူတည်တယ်လို့ကျွန်တော်ယူဆတယ်။ဒါကြောင့်လဲဆိုတော့ဥမာကျွန်တော်တို့ကတော့ငင်းချမ်းရေးပုံမှာရှုမြင်တဲ့နေရာမှာငင်းချမ်းရေးဆိုတာကတော့အမျိုးသားပြည်နယ်တင်မြေကြီးကိုအခြေခံတဲ့ပြည်စုံချွေးနေမှုတွေကနေစပေါ်လာတော့တိုက်ပွဲတွေကြောင့်ဒုက္ခရောက်နေရတာဟာပြည်သူတွေဖြစ်တာကြောင့်ဒီတိုက်ပွဲတွေကိုလည်းဘယ်သူမှမလိုလားကြဘူးလို့ဆိုကြပါတယ်။နှစ်ဖက်လက်နက်ကိုင်တွေအနေနဲ့အပြစ်ရထားကြပေမဲ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာကြောင့်ကြေးရွာတွေတဲကိုလက်နက်ကြီးကြီးတွေကြားရပောက်ကွဲမှုတွေဒေသခံပြည်သူတွေထိခိုက်ဒဏ်ရာရရှိမှုသေဆုံးမှုတွေကြုံနေရပြီးချိန်ဖန်များစွာနေရစွန့်ခွာထွက်ပြေးနေကြရပါတယ်။မလေးမူစေပြည်ထောင်စုလမ်းမကြီးရဲ့အခြေအနေကလည်းဒီနေ့အချိန်ထိစိုးရိမ်နေရသေးပဲဖြစ်ပါတယ်။ကျွန်တော်တို့လည်းတင်းမှာဟိုတမလာအိမ်တော့ press ပြီးတော့ကျွန်တော်ပြောပါတယ်။ဒါကတိကျပေါက်ကိုမြင်းကြီးလုံးလုံးကိုထိခိုက်စေတယ်။ကျွန်တော်တို့ဟိုဂျိုးပန်းဆောင်နေတဲ့လက်ဖက်ကြားမှာပေါ့ပြစ်ခတ်ရစရဲ့သဘောတူစာချုပ်ရဖို့ကျွန်တော်ဂျိုးပန်းနေဂျိုးပန်းနေတဲ့အခါမှာလည်းပေါက်ပြီးတော့ထိခိုက်မှုရှိတယ်ပေါ့နော်။အဲ့တော့ကျွန်တော်အဓိကအဖြစ်ဒီတိုက်ပွဲတွေဘာကြောင့်ဖြစ်ရလဲပြောကြတာတော့မျိုးစုံပြောကြတယ်ဟိုနိုင်ငံရေးပြဿနာပေါ့နော်တိုင်းသားရေးကိစ္စတိုင်းသားခွေကိစ္စသို့တော့တစ်ဖက်မှာလည်းတမတော်ထုတ်ပြန်တာတဲ့အပေါ်မှာလည်းဒီစစ်ကိစ္စကျွန်တော်တို့ပြည်ဦးတွင်ထုတ်ခိတ်မှာတမတော်ကြီးလက်ထက်တက်ဆင်ထားတဲ့ X-ray set ပေါ့နော်ဒါကိုပြစ်တဲ့ခါပေါ့နော်ဥပမာ X-ray set ကကျွန်တော်တို့ဘယ်အခွင့်အရေးတွေထိခိုက်စေတယ်လဲဆိုတော့မေးခွန်းကလည်းဖြစ်လာဖြစ်လာတော့အဲ့တော့ကျွန်တော်တို့ကတော့ဒီလက်နက်ကင်တိုက်ပွဲတွေကတော့ဟိုမြန်မာနိုင်ငံမှာလည်းအများကြီးပေါ့သမိုင်းနဲ့ချီတဲ့ပြည်ငန်းပါရှိတယ်အဲ့တော့အပြစ်ခတ်ရစေးကျွန်တော်တို့ဘဝမှာကိုရမယ်ပေါ့နော်အပြစ်ခတ်ရစေးဖြစ်မှလည်းအခုကျွန်တော်တို့ပြည်သူတွေကြီးလန့်စာစားပွားနဲ့ဟောကျွန်တော်တို့စစ်ဆောင်တဲ့ဖုန်းကြီးကျောင်းတွေမှာအများစုပေါ့နော်ထိနေရတာအခုရှမ်းမြောက်ဒေသမှာဖြစ်ပွားနေတဲ့စစ်ရေးတင်းမာမှုတွေကငင်းချင်းကြီးဆွေးနွေးပွဲတွေနဲ့ပြည်တွင်းငင်းချင်းကြီးကိုထိခိုက်စေသလိုညီနောင်သုံးဖွဲ့ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေဟာအကြမ်းဖက်ပုံစံမျိုးကိုအသွင်ဆောင်နေတယ်လို့လည်းသမရယုံပြောခွင့်ရဦးစောထေကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ပြီးရင်ကျွန်တော်တို့အဓိကမြန်မာနိုင်ငံရဲ့ရဇတ်ကုံတွေကြီးရဲ့အားလုံးပေါင်းရဲ့85ရာခိုင်နှုန်းကဒီမှုဆက်ကိတ်ကပေါ်လာတယ်ဒီလမ်းကြောင်းကိုကြပြားစေတယ်အဲဒီနောက်မှာပေါ့တနိုင်ငံလုံးမှာရှိတဲ့တောင်ရဲသမားတွေ supply chain တခုလုံးမှာရှိတဲ့ဒေသမားတွေခြေလက်နေပြည်သူများစုတက်ရောက်မှုတွေအများကြီးပြင်းထန်ပါတယ်ပြင်းထန်တော့အဲ့ဒါကိုလည်းကျွန်တော်တို့ကပြောထားတယ်နံပါတ်1ဒါသည်အကြမ်းဖက်လုပ်ရဖြစ်တယ်နံပါတ်2ဒါသည်ငင်းချင်ကြီးကျွန်တော်တို့ဆောင်ရွက်နေတဲ့ငင်းချင်ကြီးဆွေးနွေးမှုတွေကိုထိခိုက်စေတယ်နံပါတ်3ကတော့ဒီလက်နက်ကင်ပြီးတော့တိုက်ပွဲဝင်နေတာကဘလို့မှအဖြစ်မရှာနိုင်ဘူးအဲ့တော့နိုင်ငံရေးစပွဲပိုင်းကိုမြန်မြန်လာဖို့ပဲကျွန်တော်တို့တော့ဖိတ်ခေါ်ခေါ်
တရုတ်မြန်မာနယ်စပ်ရှမ်းမြောက်ဒေသမှာရှိတဲ့မူဆယ်105မိုင်ကုန်းသွယ်ရေးဆောင်မှလည်းကုန်းတင်ကအစီး300ကျော်ဟာဩဂတ်စ်လ15ရက်နေ့ကနေစပြီးတော့သုံးပတ်နီးပါးလောက်ပိတ်မိခဲ့ပြီးကုန်းတွေတွေနဲ့ကားသမားတွေဟာအတော်လေးကိုအခက်အခဲနဲ့ကြုံခဲ့ရပြီးကုန်းသွယ်ရေးမှလည်းအရှုံးပေါ်ခဲ့ကြရပါတယ်။အကုန်လုံးပေါ့။ဆယ်တော်မှပါပေါ့။ဟိုပတ်စံလည်းကုန်းချင်းဟိုရက်ကလည်းကြာတော့နော်ဟိုသမီးစားကုန်လို့မှငါဟိုများလူပေးတဲ့အလူဒန်းလေးတွေနေပဲတော့စားနေရပါဗျာ။ဘာရှင်မို့ဒီလမ်းမှာဖြစ်နေတဲ့ခက်ခဲလေးတွေပါပဲ။ဟိုဒီလေလေးတော့ဒီထဲမှာပဲနေရတာတော့အရှင်ပြေလို့မသွားကြတာပေါ့။ထွက်ရကားတွေကတော့ထွက်ပါလေ။ဒီနေရာထွက်ရကားတွေလည်းဝမ်းဖြစ်ဘူးလား။ဟိုဘယ်လိုလဲဒီလမ်းမှာနေတဲ့ဒီတိုင်းပဲပိတ်နေနေ။ဘယ်နဲ့ထွက်ထွက်လဲထွက်တော့လည်းမရဘူး။တော့ဒီလက်ဖက်ကားနဲ့လက်ကားနဲ့ပဲကြားလေးထဲမှာနတ်ခိုင်တော့ပေါ့။နာနာမပိတ်ထားတယ်။မင်းကထွက်သွားတဲ့ကားကြီးကလည်းပြန်ထည့်လာရအောင်။ပိတ်မိနေတဲ့ကုန်တင်ကားတွေကတော့လက်စစ်ပစ္စည်းလူသုံးကုန်ပစ္စည်းဆက်ပစ္စည်းအမျိုးမျိုးနဲ့စပိန်နဲ့စားသောက်ကုန်တွေပဲကားတွေတစ်တီးကားတွေနဲ့အာလူးကားတွေလည်းပါဝင်တယ်လို့ကုန်တယ်တွေကပြောပြခဲ့ကြတာပါ။အာလူးကားတွေကပုတ်ကုန်နဲ့ပြင်တခြားတစ်တီးတွေလည်းပစ္စည်းကုန်နဲ့အတွက်ကုန်တယ်တွေဟာအရှုံးပေါ်ခဲ့ရတယ်လို့ကုန်တယ်တွေကပြောပြကြပါတယ်။ခက်ခဲရတော့ပတ်စံတွေလည်းကုန်ပါတော့ဈေးတွေလည်းထောင်းပေါ့အဲ့လိုမျိုးတာမီနေလည်းတွေးချင်တာပေါ့နော်အဲ့လိုမျိုးကြောင့်မို့တာမီလည်းနောက်မှကြံခဲ့ရပေါ့အဲ့လိုမျိုးပလေးစပိန်တို့စပိန်တွေပေါ့စပိန်တွေပြန်လာတာအဲ့ဒါကို3ချိန်လောက်ပေါ့3ချိန်4ချိန်လောက်ပေါ့ဆိုတီလာကြတော့တီလာကြတော့တစ်ခေါက်ပဲရှိတယ်တစ်ခေါက်လောက်ပဲရှိတယ်ခေါက်တယ်နေကောတစ်ခေါက်တယ်နေတော့အဲ့လိုမျိုးပေါ့လမ်းပွင့်ချင်တာပေါ့နော်ဒါတော့ပြောချင်တာပေါ့ကုန်တယ်ရောဥစ္စာရောပေါ့ကာသမားရောအဲ့လိုမျိုးပေါ့ကျုံးလင်မြို့မှာရှိတဲ့တက်မတော်နီးပညာတက္ကသိုလ် DSTA ကျောင်းနဲ့တက်မတော်တက်စခန်းတွေကိုမြောက်ပိုင်းမဟာမိတ်ညီနောင်သုံးဖွဲ့ကဩဂတ်စ်လ15ရက်နေ့ကဝင်ရောက်တိုက်ခိုက်ခဲ့ပြီးနောက်မန်လေးမူဆယ်ပြည်ထောင်စုလမ်းမကြီးတစ်လျှောက်တက်မတော်နဲ့ညီနောင်သုံးဖွဲ့တို့ကြားတိုက်ပွဲတွေပြင်းထန်ခဲ့ပြီးဒီနေ့အချိန်ထိလဲကိုခိုင်နဲ့နမ်ဆန်မြို့နယ်တွေတွင်းမှာတိုက်ပွဲတွေဖြစ်ပွားနေစေပါစတေမာလာလာဇမိုင်းအထိခီးသွွားလမ်းကြောင်းတစ်လျှောက်ပြတ်တောက်ခဲ့ရသလိုကိုခိုင်မူဆယ်လမ်းမပေါ်မှာလည်းဂုံတင်ကားတွေခီးတဲ့ရင်တွေကားကြီးကားငယ်တွေအပဝင်းဆိုင်ကယ်တွေလည်းမိရှုဖျက်ဆီးခံခဲ့ရတာပါဒီဘက်ကပြည်သူလူထုကတော့အရှုံးတော့ကြီးမားတဲ့အရှုံးပဲမိုးရင်းကာလကြီးမှာစစ်ပြေးစစ်ရှောင်းနော်ဆောင်းရင်းကာလကြီးမှာစစ်ပြေးစစ်ရှောင်းကျောင်းနေတဲ့အရွယ်အကျောင်းတွေပိတ်ကုန်းတော်ကြီးလမ်းကြောင်းတွေကြာစီပွားရေးတွေကတ်ဆိုင်ပြက်စီအဲ့ဒီဟာတွေကတော့မြင်မြင်ကိုတွေ့ထင်းထင်းရှားရှားတွေ့ရတာပေါ့ဘုလိုလက်နက်ကင်ပြိပကဖော်နေတဲ့အဖွဲ့တွေရဲ့ညီမကျအကြီးကြီးတော့ကျွန်တော်တို့မသိဘူးပေါ့နော်နိုင်ငံရေးအမြတ်ထွက်ဖို့လားဖြစ်ရေးအမြတ်ထွက်ဖို့လားသို့တော့အလုံးဝအရှုံးကအရှုံးထိခိုက်နေတာကသူတို့နေတဲ့ပြည်သူဖြစ်အစိုးရငြိမ်းချမ်းရေးကိုယ်စားလှယ်ဦးစော်ထေကတော့ပြည်သူတွေထိခိုက်နစ်နာတာတွေရှော့ချပြီးဘိုင်လက်ထရက်အပြည့်ရဲ့လက်မှတ်ရေးထိုးနိုင်ဖို့အစိုးရဘိုင်းမှာပဲတာဝန်ရှိနေတာမျိုးမဟုတ်ပဲတိုင်းသားတော်လှန်ရေးအဖွဲ့တွေဖြစ်တဲ့ EAO တွေမှာလည်းတာဝန်ရှိနေတယ်လို့ထောက်ပြပါတယ်ဘလားလာတော့နှစ်ဖက်လုံးပေါ့နော်နှစ်ဖက်လုံးဆိုတာကအစိုးရဘိုင်းတွေမဟုတ်ဘူး EAO ဘိုင်းကလည်းဆန္ဒရှိဖို့လိုတယ်ဆန္ဒရှိဖို့လိုတယ်ဆိုတော့အခုလက်ရှိရှမ်းမြောက်ပေါ့နော်ရှမ်းမြောက်မှာဖြစ်ဖြစ်နေတဲ့အနေအထားကိုပြန်ကြည့်လိုက်ရင်ပြည်သူတွေတော်တော်လေးဒုက္ခရောက်ပါတယ်။နောက်ရာသီဥတုကလည်းမိုးရွှင်းဖြစ်တယ်။နောက်လမ်းပန်းဆက်သွယ်ရေးကျွန်တော်တို့အစိုးရကကျွန်တော်တရားတွေပေါ့နော်မိုက်ခွဲဖြတ်စည်းသွားရတယ်။ဖြတ်စည်းသွားတဲ့တရားတွေကိုအများဆုံးရအောင်ကျွန်တော်တို့တရားရတဲ့ရောက်ပြီးတော့ဆိုးတော့တယ်။နောက်တပ်မတော်ပိုင်းကလည်းလက်စလန်နာတရားပေါ့နော်စင်များနေလောက်တယ်။တတ်နိုင်တဲ့များတော့ကျွန်တော်ဝိုင်းလုံနေတယ်။အထူးသဖြင့် RCS တောင်မှဒီလမ်းလွဲကသွားနိုင်တဲ့နေရာတွေအတွက်သူတို့ကူညီပေးမယ်ဆိုတဲ့ခါမျိုးလေးတွေဖြစ်လာတာ။ဒီပေါ်မှာကြည့်လိုက်ရင်တော့အပြစ်ခံရစေးကျွန်တော်တို့ဟိုလိုအပ်တယ်မြန်မာနိုင်ငံမြန်မာနိုင်ငံအတွက်ပေါ့နော်အပြစ်ခံရစေးကတော့တနိုင်ငံလုံးတိုင်းတာနဲ့ရစဲနိုင်ဖို့ကျွန်တော်တို့ကမျိုးစုံကြိုးစားတယ်ကြိုးပမ်းတဲ့အခါမှာအခုလက်ရှိတိုက်ပွဲဖြစ်နေတဲ့၃ဘွဲ့ပေါ့၃ဘွဲ့ကိုကျွန်တော်တို့ bilateral ceasefire agreement ရဖို့ကြိုးပမ်းနေတယ်ကျွန်တော်တို့ဟိုထိလို့မင်းလို့ပေါ့နော်တစ်ဖက်ထဲကပဲဆန္ဒရှိလို့မရဘူးနှစ်ဖက်လုံးက stakeholder အားလုံးကဒီပေါ်မှာဆန္ဒရှိမှလည်းပြည်သူတွေဟိုဒုက္ခရောက်နေတာတက်တာဒီကျွန်တော်တို့ကတော့ပြောချင်တာကတော့အစိုးရအတွက်နာမည်ရဖို့မဟုတ်အဓိကလက်တွေ့ဒုက္ခတွေခံစားနေတဲ့ပြည်သူတွေဒီဘေးဒုက္ခကနေလွတ်မြောက်ဖို့နော်လွတ်မြောက်ပြီးရင်သူတို့ရဲ့မူလအတမူအကြောင်းတွေပြန်လည်လောက်ကံပြန်လည်ထူထောင်နိုင်တဲ့အနေအထားကိုရောက်ဖို့ကျွန်တော်တို့တော်တော်ချိုးပန်း
ဒီမျက်နှာတွေပြည်သူမျက်နှာကိုကြည့်ပေါ့တိုင်းသားဒေသတွေတိုင်းသားမျက်နှာတွေကိုကြည့်ပြီးတော့ပြစ်ခတ်ရဆဲရေးကိုအမြန်ဆုံးချိုးဖောက်ဖို့တော့ကျွန်တော်ကလိုအပ်တယ်လို့ကျွန်တော်မြင်တယ်အခုလိုပြည်သူတွေတိခိုက်နစ်နာနေတာတွေအသက်ဆုံးရှုံးနေရတာတွေကိုကြည့်ပြီးနှစ်ဖက်တာဝန်ရှိသူတွေအနေနဲ့စိတ်ရင်းကြီးနဲ့ဖြေရှင်းနေတာဟာအပြေမဟုတ်ဘူးဆိုတဲ့အခြေခံကိုအမြန်ဆုံးနားလည်ကြဖို့လိုအပ်တယ်လို့လည်းတိုင်းသားခေါင်းဆောင်တွေနဲ့လေးလာစောင့်ကြည့်နေသူတချို့ကထောက်ပြနေကြပါတယ်အဲ့တော့ငြိမ်းချမ်းရေးအမှန်တကယ်လိုလားဆိုရင်တက်ဆိုင်ရာဖွဲ့စည်းတွေအနေနဲ့ကဒီဒီမှမှုတွေကိုအတိုင်းအတာတစ်ခုတည်းတာဝန်ရှိရှိနဲ့လျှော့ချရမယ်သဘောတော့ရှိတာပေါ့အဲ့တော့ဒီနေ့ဖြစ်နေတဲ့ရှမ်းပြည်မြောက်ပိုင်းမှာဖြစ်နေတဲ့ဒီတိုက်ခိုက်မှုတွေကတော့သူတို့အဖွဲ့ကြီးတွေရဲ့ရှင်ဆိုင်ကြုံတွေ့ရတဲ့စစ်ရေးဖိအားတွေပုံမှာဟိုသူတို့ရင်ဆိုင်နေရတဲ့အခက်ခဲကိုကြော်လွှားနေတယ်သူတို့မြင်တဲ့အမြင်တစ်ခုပေါ်မှာတုံ့ပြန်တယ်လို့ပဲကျွန်တော်မြင်ပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့အဲ့တဲ့ပို့ပြီးတစ်ဖက်လုံးကိုတော့ကြည့်တင်တာပေါ့နော်ပို့ပြီးတော့ဒီနှစ်ဖက်လုံးကနေပြီးတော့ရှေ့ရည်နဲ့ဖြည့်ရှင်းတဲ့ဟာကဖြည့်မဟုတ်ဘူးဆိုတဲ့အခြေခံကိုတော့နှစ်ဖက်လုံးနားလည်ထားပြီးသားဆိုတာကျွန်တော်နားလည်ပါတယ်ဒါပေမဲ့အဲ့ဒီဟာကိုဘယ်လိုတရားတွေစကြတယ်ဆိုတဲ့ပုံမှာမြည်ပါတယ်ဒါအပြင်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးရည်သဘောတူစာချုပ် NCA ကိုအကောင့်ထည့်ဖော်နေတဲ့အစိုးရနဲ့တက်မတော်တို့ဟာအောင်မြင်တဲ့ငြိမ်းချမ်းရေးလမ်းစဉ်နဲ့တိုင်းသားတော်လှန်ရေးအဖွဲ့တွေအားလုံး NCA မှာပါဝင်လက်မှတ်ရေးထိုးဖို့ဆိုရင်အပြည့်ရဲ့အဖွဲ့တွေနဲ့သာမကအပြည့်မရရသေးတဲ့အဖွဲ့တွေနဲ့ပါ NCA စာချုပ်ပါအခြေခံမှုတွေကိုလိုက်နာဖို့လိုအပ်တယ်လို့ပတူတာတုံမူကပြောပါတယ်ကျွန်တော်တို့ကတော့ NCA လက်မှတ်ရေးထိုးတဲ့အခါကျတော့ NCA ရဲ့အခြေခံပုံမှာပဲကျွန်တော်တို့ဒီအစိုးရတမတော်တိုက်တွန်းချင်တာပေါ့နော်ဘာလို့ဆိုတော့ဒီ NCA ရဲ့ spirit ကအဲအတော့ဖြည့်ရှင်းဟိုတဲ့ကိစ္စမျိုးရှောင်ပြီးတော့ဖြည့်တိုင်းရှင်းရရမယ့်အခြေခံမျိုးကိုကြွားတာ哦အဲ့တော့အစိုးရတပ်တော်အနေနဲ့ NCA လက်မှတ်ရေးထိုးတဲ့အခါကျတော့လက်မှတ်ထိုးတဲ့အဖွဲ့ပေါ်မှာဒီကိစ္စကိုလိုက်နာရမယ့်တာဝန်ရှိသလို NCA ရဲ့ spirit အရာတခြားတိုင်းသားတွေပေါ်မှာလည်းဒီဖြည့်တိုင်းတွေ့ဆုံဖြည့်တိုင်းဖြည့်ရှင်းတဲ့အဖြေရှာတဲ့ spirit ကိုလည်းခံယူတင့်တယ်လို့တော့ကျွန်တော်တိုက်တွန်းချင်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကတိုက်ပွဲတွေအပါအဝင်တိုင်းသားပြည်နယ်တွေမှာဖြစ်ပွားနေတဲ့စစ်ရေးတင်းမာမှုစစ်ရေးပဋိပက္ခတွေဟာဖက်ဒရယ်အခြေခံဖြစ်တဲ့ဒန်းတူညီမျှမှုပေါ်အခြေခံပြီးဖြစ်လာတဲ့အတွက်အစိုးရအနေနဲ့ဆွေးနွေးပွဲတွေမှာပဲဖြစ်ဖြစ်တိုင်းသားတော်လှန်ရေးအဖွဲ့တွေကိုဆက်ဆံရမှာပဲဖြစ်ဖြစ်ဒန်းတူဆက်ဆံမှသာအားလုံးပြောနေကြတဲ့တနိုင်ငံလုံးအတိုင်းအတာနဲ့အပြစ်ခတ်ရစဲရေးကိုဖော်ဆောင်နိုင်မယ်လို့ပညာရှင်တွေနဲ့တိုင်းသားခေါင်းဆောင်တွေကထောက်ပြနေကြတာဖြစ်ပါရဲ့ရှင်